ပြည်သူများအားလုံးပဲမင်္ဂလာပါရှင်ပြည်သက်တဲ့အတွက်ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့တရားချောင်းတင်ရှိတဲ့အရာရှိများလိုက်ပါလာသည့်ရန်တမ်းမိုက်ဆွဲခံရပြီးစစ်တပ်ကလက်နက်ကြီးများဖြင့်ရန်တမ်းပစ်ခတ်သောကြောင့်ပြည်သူပိုင်နေအိမ်များထိမှန်ရေမြို့တွင်လည်းစစ်ကောင်စီကိစ္စခန်းပစ်ခတ်ခံရပြီးစစ်သား2ဦးသေဆုံးကနှစ်ပွင့်အရာရှိထဏ်ရာပြင်းထန်ဆိုတဲ့သတင်းအကြောင်းအရာပေါ့မြနယ်တောင်ပိုင်းကျွန်းကြီးရွာကိုအကြက်ဖက်စစ်တပ်ကမိရှုဖြစ်စီနေဆိုတဲ့သတင်းအကြောင်းအရာတို့ကိုတင်ဆက်ပေးမှာဖြစ်ပါရယ်ရှင်။ကျမတို့ရဲ့သတင်းတင်ဆက်မှုအစီအစဉ်လေးမစတင်ပေမှာကျမတို့ရဲ့ YouTube Channel လေးကို Subscribe ပြုလုပ်ပေးပြီး Notification လေးကိုလည်းနှိပ်ထားပေးပါအောင်ရှင်း đã ဆိုရင်တော့ကျမတို့ရဲ့သတင်းတင်ဆက်မှုအစီအစဉ်လေးစတင်လိုက်ရအောင်နော်။တရချောင်းတင်ရတဲ့အရာရှိများလိုက်ပါလာသည့်ရှင်တဲ့မိုင်းဆွဲခင်ရပြီးစစ်တပ်ကလက်နက်ကြီးများဖြင့်ရဲတပ်ပစ်ခတ်သောကြောင့်ပြည်သူပိုင်းနေအိမ်များထိမဲ့ရေမြုပ်တွင်လည်းစစ်ကောင်စီကိစ္စခန်းပစ်ခတ်ခံရပြီးနောက်ဦးသေးဆုံးကနှစ်ပွင့်အရာရှိတရားပြင်းထန်ဆိုတဲ့တည်တင်းအကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါရယ်ရှင်။တနင်္လာရီတိုင်းတဝဲခရိုင်တရချောင်းမြို့နယ်ညောင်စင်ရွာနဲ့ရန်တောင်ရွာကြားဧပြီလ22ရက်နေ့ည10နာရီခန့်တွင်စစ်ကောင်စီရဲတပ်အရာရှိများအားလုံခြုံရေးယူလိုက်ပါလာသောစစ်ကား3စီးပါရန်တန်းကိုဒေသခံကောက်ွယ်ရေးတပ်ဖွဲ့များကမိုင်းဆွဲတိုက်ခိုက်ခဲ့ပြီးစစ်သားများထိခိုက်မှုသေဆုံးမှုအခြေအနေကိုမသိရှိရသေးကြောင်းတဝဲခရိုင်ပြည်သူ့ကာကွယ်ရေးတပ်ဦးထံမှသိရပါရယ်အဆိုပါအကြမ်းဖက်စစ်တပ်ရင်တန်းကိုတဝဲခရိုင်ပြည်သူ့ကာကွယ်ရေးတပ်ဦးနဲ့ KNDO Special Station တနင်္လာရီတိုင်းတဝဲခရိုင်တို့မှရှစ်ထွက်မိုင်း3လုံးမိုင်းကြီး5လုံးဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါရယ်ထို့သောအကြမ်းဖက်စစ်ကောင်စီရင်တန်းဖောက်ခွဲတိုက်ခိုက်ခံရပြီးနောက်ကားများထိုးရက်ကလည်းနှက်ကြီးနဲ့နှက်ငယ်များဖြင့်မိနစ်30ခန့်ပြန်လည်ပစ်ခတ်ခဲ့ပြီးဒေသခံပြည်သူများနေထိုင်သည့်ကျေးရွာများကိုထိမှန်ခဲ့ကြောင်းသိရပါရယ်အလားတူမွန်ပြည်နယ်ရေမြွနယ်ရွာသိကျေးရွာအနီးတံတားကြီးတွင်အကြက်ဖက်စစ်ကောင်စီတပ်ဖွဲ့ဤစစ်ဆေးရှိခိတ်ကို MSRO အဖွဲ့ကယနေ့ဧပြီလ23ရက်နေ့နက်9နာရီတွင်ဝင်ရောက်ပစ်ခတ်ရာစစ်သား2ဦးသေဆုံးပြီး2ပွင့်အရာရှိတအုပ်မှဒဏ်ရာပြင်းထန်ကြောင်းသိရရှိပါရယ်တံတားကြီးတွင်စစ်ဆေးခိတ်ဖွင့်ကထိုင်နေသောစစ်ကောင်စီတပ်ဖွဲ့ကိုအနီးကပ်သွားရောက်ပစ်ခတ်ရာစစ်သား2ဦးနေရာတွင်သေဆုံးကြောင်း2ပွင့်အရာရှိမှဒဏ်ရာရရှိကြောင်းမွန်ပြည်နယ်အခြေပြုတော်လှန်ရေးအဖွဲ့စီ MSRO ကသတင်းထုတ်ပြန်မှသည်ဟုသိရှိရပါတယ်ရှင်။ဆက်လက်ပြီးနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ပေါ့မြွနယ်တောင်ပိုင်းကျွန်းကြီးရွာကိုအကြမ်းဖက်စစ်တပ်ကမိရှုဖျက်ဆီးနေတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။မကွေးတိုင်းပေါ့မြွနယ်တောင်ပိုင်းရှိကျွန်းကြီးရွာကိုအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့များကဧပြီလ23ရက်နေ့နက်7နာရီဝန်းကျင်ဝင်ရောက်စီးနှင်းကမိရှုဖျက်ဆီးနေကြောင်းနေမြေခံသတင်းရှင်းပြဖြစ်သောပေါ့ Alliance Group အဖွဲ့ထံမှသိရပါတယ်။လက်ရှိအချိန်ကျွန်းကြီးရွာအတွင်း၌အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့တချို့ရှိနေသေးပြီးဒေသခံပြည်သူများကျေးရွာများအတွင်းသို့ပြန်လည်ဝင်ရောက်နိုင်ခြင်းမရှိသေးကြောင်းပျက်စီးဆုံးရှုံးမှုအခြေအနေကိုအသေးစိတ်မသိရှိရသေးကြောင်းထိသခင်များကပြောဆိုပါသည်ဟုသိရှိရပါတယ်ရှင်။ဆက်လက်ပြီးနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ပခုတ်ကူကြောက်ထုလန်းတွင် PDF များလုံခြုံရေးယူနေစဉ်စစ်ကောင်စီထုတ်ကုန်ပစ္စည်းများကိုတွေ့ရှိ၍မိရှုဖြစ်စီတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ပခုတ်ကူကြောက်ထုကလန်းတွင်ကြောက်ထုဒေသပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များကဧပြီလ23ရက်နေ့၌စစ်ဆေးနေစဉ်အကြမ်းဖက်စစ်တပ်ထုတ်ကုန်ပစ္စည်းများတယ်ဆောင်လာသောကားတက္ကစီကိုတွေ့ရှိခဲ့ပြီးအဆိုပါထုတ်ကုန်များကိုမိရှုဖြစ်စီလိုက်ကြောင်းကြောက်ထု PDF ကသတင်းထုတ်ပြန်ပါတယ်။စစ်တပ်ထုတ်ကုန်ပစ္စည်းများဖြစ်သော Red Ruby, Secret ဘူးများ Premium Co Secret ဘူးများကိုတွေ့ရှိ၍မိရှုဖြစ်စီခဲ့ကြောင်းကြောက်ထု PDF ကသတင်းထုတ်ပြန်ထားပါသည်ဟုသိရှိရပါတယ်ရှင်ဆက်လက်ပြီးနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ကိုယ်အိမ်နဲ့ကိုယ့်ရွာကိုစစ်တပ်ကမိရှုနီလောင်ပြကြတာကိုထိုင်ချိနေရတဲ့ခင်ဦးမြွနယ်ရွာသားရွာမှာစစ်ပေးရှောင်များဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်စကိုင်းတိုင်းခေုံမြို့နယ်ရွာသားရွာကိုရင်းနေတဲ့နောက်ပိုင်းတွင်စစ်တပ်ကလက်နက်ကြီးများဖြင့်ပစ်ခတ်ပြီးဝင်းရှောင်းမရှုလျက်ရှိကြောင်းအင်ဂျင်800ကျော်ရှိသောရွာသားရွာတို့ရွာလုံးစုနီးပါးနီလောင်ကျွမ်းနေပြီးစစ်တပ်ကပစ်ခတ်မှုများလုပ်ဆောင်နေကြောင်းစစ်ပေးရှောင်ပြည်သူတပ်ဦးမှစစ်တပ်ကပစ်ခတ်တော်လက်နက်ကြီးတန်ကြောင်းလမ်းရွေသိဆုံးသွားကြောင်းသိရပါတယ်။ရွာသားတယောက်ကလက်နက်ကြီးတန်တွေကြားပြီးနှလုံးဖောက်ပြီးဆုံးသွားတဲ့အင်ဂျင်800ကျော်ရှိတာလလဆယ်ရွာအရှေ့ပိုင်းကတော့ဂုံပြူဒေသခံတအုပ်ကပြောဆိုပါတယ်လက်ရှိတွင်မိမိတို့၏ကျေးရွာများကိုစစ်တပ်ကမိရှုနေပြီးနီလောင်ပြကြမှုများကိုစစ်ပေးရှောင်ရှင်းထိုင်ကြည့်နေရမှုအခြေအနေမှာအလုံးမနဲ့ဘွယ်ကောင်းသည်ဟုရွာသားများကပြောဆိုကြပါသည်ဟုသိရှိရပါတယ်ရှင်ဆလဘီနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့မုံရခရိုင်ရှိရတဲ့ဖွဲ့ဝင်များအနေဖြင့်ဆရာနာရှင်ဘက်မှဆက်လက်ရည်တည်နေပြီဆိုလည်းရင်ရှင်းလင်းတုတ်တင်ခြင်းခရိုင်မျိုးဒေသကာကွယ်ရေးတပ်ဖွဲ့တတိပေးတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါရယ်ရှင်။မုံရခရိုင်တွင်ရှိစစ်ကောင်စီလက်အောက်ခံရတဲ့ဖွဲ့ဝင်များအနေဖြင့်ပြည်သူများနှင့်ပူးပေါင်းခြင်းမရှိဘဲအကြမ်းဖက်ဆရာနာရှင်လက်အောက်ဆက်လက်ရည်တည်နေပြီဆိုလည်းရင်ရှင်းလင်းတုတ်တင်သွားမည်ဟုဒေသကာကွယ်ရေးတပ်ဖွဲ့ဖြစ်သောမုံရခရိုင်တရင်း234ကယနေ့ထုတ်ပြန်တတိပေးလိုက်ပါရယ်။
ပြည်သူကကြွရတဲ့ထမင်းကိုစားပြီးပြည်သူအတန်ကိုနားမထောင်ဘဲကိုကျင်းစာတရားကိမဲ့စွာအာဏာယူစစ်ခွေးတပ်ရှေ့ခိုင်းစေမှုအောက်မှာပျော်မွေပြီးပြည်သူကိုဒုက္ခဆက်ပေးနေမိဆိုပါကရှင်နေတုတ်တဲ့သွားမြေပြောင်းကျွန်တော်တို့မောင်ရခိုင်တိုင်ရှင်းနှစ်သုံးလေးကျင်းတွင်အတက်ဖို့စ်မှအထူးတတိပေးလိုက်သည်ဟုထုတ်ပြန်ထားပါတယ်မောင်ရခိုင်တိုင်ရှင်းနှစ်သုံးလေးကျင်းတွင်အတက်ဖို့စ်ဒီမိုရှာညောင်
ုံသားမြေဟုချင်းတွင်အတက်ဖို့စ်ကပြင်းပြင်းထန်ထန်သတိပေးထားပါသည်ဟုသိရှိရပါတယ်ရှင်။ဆက်လက်ပြီးနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့အဆိုတော်အောင်လဝိုင်းစုခိုင်သိန်းကိုစစ်တပ်နေရဲကဝင်ဖမ်းစစ်တပ်ဆန့်ကျင်၍အဆိုတော်နှစ်ဦးကိုဖမ်းဆီးရန်ရွှေဘအမိခံ Telegram ၏လုံဆောင်မှုကြောင့်ဖမ်းခံရပြီးခံဝင်ဖြင့်ပြန်လည်လွတ်မြောက်လာတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ဆရာနာရှင်စန့်ကျင်ရေးဆန္ဒပြပွဲများတွင်ပါဝင်ခဲ့မှုဖြင့်အဆိုတော်အောင်လနှင့်အဆိုတော်ဝိုင်းစုခိုင်သိန်းကိုစစ်တပ်နေရဲကဧပြီလ20ရက်ည8နာရီတွင်ဝင်ရောက်ဖမ်းဆီးခဲ့ပြီးခံဝင်ဖြစ်နှစ်ဦးစလုံးကိုပြန်လည်လွတ်မြောက်လာကြောင်းသိရပါသည်။ဧပြီလ20ရက်နေ့ည8နာရီအချိန်တွင်တကုံမြို့တင်မြောက်ပိုင်းမြို့နယ်34ရက်ကွယ်တရဖီငါးလန်းတွင်နေထိုင်သောအဆိုတော်အောင်လခေါ်စွန်ရဲအောင်လနှင့်မတ်ဝိုင်းစုခိုင်သိန်းတို့ကိုစစ်တပ်မှဒုတိယဗိုလ်မှူးကြီးတန်စောဦးဆောင်သောစစ်တပ်နှင့်ရဲတပ်ဖွဲ့ကဖမ်းဆီးခဲ့ခြင်းဖြစ်ကြောင်းသိရပါသည်။ဖမ်းဆီးရသည့်အကြောင်းရှိမှရွှေဘ Telegram အကောင့်ကအဆိုတော်အောင်လနှင့်ဝိုင်းစုခိုင်တိန်တို့သည်စစ်တပ်ဆန့်ကျင်သူများဖြစ်၍ဖမ်းဆီးလုံးစော်ချင်းကြောင့်ဖြစ်ပြီးတကုံမြို့တင်မြောက်ပိုင်းမြို့နယ်ရဲစခန်းတွင်ခေါ်ယူစစ်ဆေးခံခဲ့ရကြောင်းသိရပါသည်။ဆရာနာရှင်စန့်ကျင်ရေးလှုပ်ရှားမှုများတွင်အစပိုင်းပါဝင်ခဲ့တော်လည်းနောက်ပိုင်းတွင်ပါဝင်ခြင်းမရှိ၍နောက်နောက်နိုင်ငံရှိနေပတ်သက်ရှိအွန်လိုင်းပေါ်တွင်ရေးတင်ခြင်းမပြုလို့ရှံဝန်ခံကတိဖြင့်အဆိုတော်နှစ်ဦးလုံးပြန်လည်လွတ်မြောက်ခဲကြောင်သိရှိရပါတယ်ရှင်။ဆက်လက်ပြီးနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ Total Chevron အစရှိသည့်စွမ်းဟင်ကုမ္ပဏီများမြန်မာနိုင်ငံမှထွက်ခွာတော်လဲထိခိုက်မှုမရှိကြောင်းပြည်တော်စုဝင်ကြီးများဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။Total Chevron အစရှိသည့်စွမ်းဟင်ကုမ္ပဏီများမြန်မာနိုင်ငံမှထွက်ခွာသွားတော်လဲထိခိုက်မှုမရှိကြောင်းပြန်ကြားရေးဝင်ကြီးနှင့်ယင်းနှောက်နယ်မှုနှင့်နိုင်ငံခြားရေးစီးပွားဆက်သွယ်ရေးဝင်ကြီးဌာနပြည်တော်စုဝင်ကြီးများကပြောကြားပါရဲနိုင်ငံတကာသတင်းဌာနအချို့နှင့်တွေ့ဆုံစဉ်ပြည်တော်စုဝင်ကြီးကအထက်ပါအတိုင်းပြောကြားခဲ့ခြင်းဖြစ်ပါရဲပက်ထရိုနက်စသည့်စွမ်းအင်ကုမ္ပဏီများပြန်လည်ထွက်ခွာသွားခြင်းနှင့်ပတ်သက်ပြီးပြဿနာအကြီးအကျယ်မရှိဘဲစာချုပ်ပါစည်းမျဉ်းများအရကျန်သည့်အစုရှယ်ယာရှင်များကနေရာဝယ်ယူရေးလုပ်ငန်းများဆက်လက်လည်ပတ်သွားမည်ဖြစ်ကြောင်းထို့ကြောင့်ရှင်နယ်နှင့်တဘာဝတံငွေစီမံကိန်းများဆက်လက်တည်ရှိနေမည်ဖြစ်ကြောင်းယင်းနှိမ့်ညွတ်မှုနှင့်နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးအောင်နိုင်ဦးကဖြေကြားပါရဲပြည်တော်စုဝန်ကြီးဦးမောင်မောင်ဦးကမြန်မာနိုင်ငံမှထွက်သွားသည့်ရှင်နယ်နှင့်တဘာဝတံငွေကုမ္ပဏီ၃ခုရှိကြောင်းထို့သို့ထွက်သွားရသည့်အကြောင်းရှင်းမှလုပ်ငန်းများပြီးဆုံးပြီးရှာဖွေမှုတွက်ချေမကိုက်မှုလက်ရှိအစိုးရအပေါ်မကျေနပ်မှုနှင့်ပြင်ပဖိအားပေးခြင်းခံရမှုများကြောင့်ဖြစ်နိုင်ကြောင်းအဓိကအားဖြင့်၎င်းတို့ဆောင်ရွက်နေသည့်လုပ်ကွက်များတွင်တဘာဝထုတ်ငွေများထုတ်လုပ်မှုကျဆင်းလာပြီးနှစ်အနည်းငယ်တွင်ထုတ်လုပ်မှုများပုံမှုကျဆင်းတော့မည်ဖြစ်သည့်အတွက်ထပ်သွားလိုခြင်းဖြစ်နိုင်ကြောင်းလုပ်ကွက်အရေးသည့်အကြောင်းပြချက်သာဖြစ်ပြီးအကျိုးအမြတ်ကျတော့မည် contract တန်ကုန်ဆုံးတော့မည်ဖြစ်သည့်အတွက်လည်းထပ်သွားခြင်းသာဖြစ်ကြောင်းမြမရှင်နေတဲ့တဘာဝထုတ်ငွေခံတာ၏ရာဂိုင်းတို့အနည်းငယ်လောက်သာထွက်ခွာသွားခြင်းဖြစ်သည့်အတွက်စွမ်းအင်ခန္ဓာယင်းနှိမ့်ညှုပ်နှံမှုနှင့်ကြီးမားသည့်တက်ရောက်မှုနှင့်ထိခိုက်ဆုံးရှုံးမှုမရှိပါကြောင်းယခုလိုထွက်သွားသည့်အတွက်ယင်းနှိမ့်ညှုပ်နှံမှုတွင်ကြီးကြီးမားမားတက်ရောက်မှုနှင့်ဆုံးရှုံးမှုများမရှိပါကြောင်းယခုထွက်သွားသည့်ရေနံကုမ္ပဏီလုပ်ကွက်များကိုလည်းထိုင်းနိုင်ငံ PPT ကုမ္ပဏီနှင့်ကိုရီးယားနိုင်ငံ POSCO တို့ကလုံထုံးလုပ်ငန်းများနှင့်အညီလွှဲပြောင်း၍ဆက်လက်ဆောင်ရွက်လျက်ရှိကြောင်းထပ်မံပြောကြားသည့်မြန်မာနိုင်ငံမှထွက်ခွာသွားသည့်စွမ်းအင်ကုမ္ပဏီများမှတိုတဲချက်ပရွန်ဩစတြေးလျအခြေစိုက်ဝက်ဘ်ဆိုက်ကုမ္ပဏီတို့ဖြစ်သည့်ပြင်သစ်အခြေစိုက်တိုတဲကုမ္ပဏီ